ပါတီလေးလုပ်ပြီမနော်ဒါလေးကိုလေးစားပါတီကင်းနေမှာပါတီလုပ်ပါမယ်ဟက်ပီပါတီဆိုရခင်ဒီပါမမအတဆောင်းခံမှာကြရပါလေအဟက်ပီပါတီပေါ့နော်ပါတီပါတီကင်းနေမှာလည်းဖြစ်ခုနှစ်နိုင်၆နိုင်၆နိုင်မိနစ်30လောက်ဆိုပါတီလေးလုပ်ပြီပါမယ်ရှင်ဘာမကြည့်စမလဲဆွတ်စမလဲရှင်မပါပါတီလုံးမကင်းဒီပါဒါ